ပါရှင်နေ့လယ်7နာရီခွဲသတင်းတွေကိုကျွန်မရှင်မင်းထောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခုတင်ဆက်ပေးမယ့်သတင်းတွေကတော့တကြံတွင်အိမ်ပြန်တဲ့ထိုင်းရောက်မြန်မာလူသားတရာကျော်အဖမ်းခံရတဲ့သတင်းအပအဝင်တခြားစိတ်ဝင်စားဖွယ်ကောင်းတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်တကြံတွင်အိမ်ပြန်တဲ့ထိုင်းရောက်မြန်မာလူသား149ဦးမဲဆောက်မြောက်ရီနေဆက်ချစ်ကြည်ရေးတံတားမှာဖမ်းဆီးအရေးယူခံရတယ်လို့သိရပါတယ်အေဗီလာ2ရက်နေ့က39ဦး၃ရက်နေ့က89ဦး၄ရက်နေ့က23ဦးစုစုပေါင်း149ဦးဖမ်းဆီးအရေးယူခံနေရတယ်လို့ထိုင်းနိုင်ငံရောက်မြန်မာရွှေ့ပြောင်းလုပ်သားအရေးဆောင်ရွက်နေတဲ့ AAC မဟာမိတ်အဖွဲ့ကနေသိရပါဗျ။ဖမ်းဆီးခံရသူတွေက89ကိုဒီကနေ့မဲဆောက်တရားရုံးမှာရုံးထုတ်ပြီးပြစ်ဒဏ်ကိုအမင်းချမှာဖြစ်တယ်လို့လည်းသိရပါဗျရှင်။ပြည်တွင်းလုံးပလတ်စတစ်ထုတ်ကုန်တွေအတွက်ကုန်ကြမ်းကိုတစ်နှစ်မှာတန်ချိန်9သိန်းခန့်ပြည်ပကတင်သွင်းနေရတယ်လို့မြန်မာနိုင်ငံပလတ်စတစ်လုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောပါဗျ။လက်ရှိမှာပြည်ပကကုန်ကြမ်းတွေတင်သွင်းနေပေမဲ့ပြည်ရင်းပလတ်စတစ်ထုတ်ကုန်ပစ္စည်းတွေကိုပြည်ပကိုတင်ပို့မှုနည်းနေသေးတယ်လို့သူကပြောပါတယ်။လက်ရှိကျွန်တော်တို့ထုတ်နေတဲ့ပစ္စည်းတွေကအမေပေါင်းမနေပါဘူး။အဲ့တော့ပြည်တွင်းရဲ့လိုအပ်ချက်ကိုလက်ရှိကကျွန်တော်တို့ဖြည့်ဆည်းနိုင်ပါတယ်။ဘာအိတ်တွေပဲဖြစ်ဖြစ်ပိုက်တွေပဲဖြစ်ဖြစ်เนาะအထူးသဖြင့်လူတုံးကအိတ်တုံးပစ္စည်းတွေပေါ့နော်။အဲ့လားလေကျွန်တော်ဒီပြည်တွင်းလုပ်ငန်းရှင်တွေနဲ့ထုတ်လို့ပြီးတော့ဖြည့်ဆည်းပေးနိုင်ပါတယ်။ဒါကြောင့် plastic လုပ်ငန်းရှင်တွေအနေနဲ့ကိုရိုင်းတီထွင်ထုတ်လုပ်တဲ့ WPC ကုန်ကြမ်းတွေကိုမလေးရှား၊အင်ဒိုနီးရှား၊တရုတ်၊ထိုင်းစတဲ့ပြည်ပနိုင်ငံတွေကိုတင်ပို့နိုင်အောင်လုပ်ဆောင်နေရလို့သိရပါတယ်ရှင်။ဖိလစ်ပိုင်အခြေစိုက်မနီလာဝါတာကုမ္ပဏီဟာရန်ကုန်မြို့တော်ရေပေးဝေထိန်းချုပ်ရေးလုပ်ငန်းတွေကိုပြုပြင်ဖို့ကနအူသုတေသနလုပ်ငန်းတွေကိုစောင့်ရက်ပြီးစီးခဲ့ပြီလို့ကြေညာလိုက်ပါတယ်။မနီလာဝါတာဟာဖိလစ်ပိုင်နိုင်ငံရဲ့မြို့တော်မနီလာမြို့ရဲ့အရှေ့ပိုင်းကလူ6သန်းဝန်းကျင်ကိုရေနဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေပေးနေတဲ့ကုမ္ပဏီကြီးပါ။ရန်ကုန်မြို့ရေပေးဝေထိန်းချုပ်ရေးလုပ်ငန်းတွေကို Mitsubishi Corporation ရန်ကုန်မြို့တော်စီပင်တို့နဲ့ပူးပေါင်းဆောင်ရွက်ဖို့2014မှာကတည်းကသဘောတူညီထားတာဖြစ်တယ်လို့ Manila Water Asia Pacific ရဲ့ဥက္ကဋ္ဌနဲ့ CEO ဖြစ်တဲ့ Mr. Rivera Jr. ကပြောပါတယ်။သူတေသနာပြုလုပ်ချက်တွေအရရန်ကုန်မြို့ရေပေးဝေမှုမှာရိုးစိမ့်မှုနဲ့ပိုက်ဆက်နေရာချို့ယွင်းမှုတွေကြောင့်အလေအလွင့်ဖြစ်မှု54ရာခိုင်နှုန်းအထိရှိပြီး14ရာခိုင်နှုန်းအထိရော့ကျသွားအောင်လုပ်ဆောင်သွားမယ်လို့ ABS-CBN သတင်းမှာဖော်ပြထားပါတယ်ရှင်။အရာဝတီအတွင်းမြေကြီးအနေငယ်ထက်မှန်မြင့်တက်လာနိုင်တယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဦးကျော်မိုးကပြောပါရယ်မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာအခုရက်ပိုင်းအတွင်းမိုးရွာသွန်းမှုတွေရှိနေတာကြောင့်အခုလ2ရက်နေ့ကနေ3ရက်နေ့အထိကတာမြို့မှာ6ပေခွဲမြင့်တက်သွားပါတယ်ဒါအပြင်တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့နဲ့မြစ်မှုမြို့တွေမှာ2ပေကနေ6ပေခွဲအထိမြင့်တက်ခဲ့ပါတယ်ဒါကြောင့်မြေကြောင်အတွင်းသွာလာနေတဲ့ရေရင်လေတင်မော်တွေတဲတောင်တွေမှာစိတ်ပျိုးနေထိုင်ကြသူတွေအနေနဲ့မြေကြီးတိုးလာနိုင်မှုကိုဂရုပြုနေထိုင်သင့်တယ်လို့ဦးကျော်မိုးကအကြံပြုပြောကြားခဲ့ပါတယ်ရှင်။မန္တလေးမြို့တကြံမှာမျက်နှာဖုံးစွပ်ပြီးမောင်းနှင်သွာလာတာတွေနဲ့အတန်ဆူညံအောင်ပြုတ်လုတာတွေကိုဖွင့်ပြမှာမဟုတ်ဘူးလို့အမှတ်3ရင်ထင်းရဲတပ်ဖွဲ့ဝင်မှုယုံမှသိရပါတယ်။လုံခြုံရေးအတွက်သာမကရင်းမတော်တဆမှုတွေဖြစ်တဲ့အခါမှာလူမမက်မီပဲထွက်ပြေးတာတွေရှိတဲ့အတွက်လှုပ်ဆောင်ရတာဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်မှုကင်းဖြစ်စဉ်တွေမှာမျက်နှာဖုံးနဲ့ဖြစ်နေတဲ့အခါမမှတ်မိတာတွေဖြစ်နိုင်တဲ့အတွက်ခွင့်ပြုမှာမဟုတ်ဘူးလို့သိရပါတယ်။ဒါတွေကိုလည်းကြေညာချက်ထုတ်ပြန်ထားပြီးဖြစ်တယ်လို့အမှတ်3ရင်ထင်းရဲတပ်ဖွဲ့ဝင်မှုယုံမှဒူရဲမူကြီးကန်သိန်းကပြောပါတယ်။ဒါအပြင်အိတ်စောတက်မောင်းနှင်ခြင်းတွေကိုတားဆီးသွားမှာဖြစ်ပြီးအဲ့ဒီအိတ်စောတွေကိုဖျက်ဆီးသွားမှာဖြစ်တယ်လို့ဆိုပါတယ်။မနစ်ကတကြံမှာမန္တလေးတိုင်းဒေသကြီးအတွင်းရင်းတိုက်မှုပေါင်း45မှုဖြစ်ပွားခဲ့ပြီးဒဏ်ရသူ60ကျော်နဲ့တိဆုံးသူ15ဦးရှိခဲ့ပါတယ်။ဒီစီဆုံးရှုံးမှုကတော့15သိန်းခွဲရှိတယ်လို့သိရပါတယ်။ဒီသတင်းကိုမန္တလေးသတင်းတောက်ရင်းရင်မင်္ဂပေးပို့ထားဖြစ်ပါရှင်။လူ15ဦးသေဆုံးခဲ့တဲ့မကွေးမြို့ကရွှေမြက်မင်းသမီးကာလာဦးကြီးဆိုင်မိလာမှုကို CID ကစုံစမ်းစစ်ဆေးနေတယ်လို့သိရပါတယ်။ဒီမိလာမှုမှာအမှုဖွင့်ထားသူ2ဦးတည်းကထွက်ပြေးတင်းရှောင်နေတဲ့လုပ်ငန်းဖက်ဆက်လုပ်ကိုင်သူဦးကိုကိုနိုင်ကိုဖမ်းဆီးရမိရေးဆောင်ရွက်နေပါတယ်။ဒီမီလာမှုဟာအိမ်သုံးမီတာတစ်လုံးထဲကိုအဲဂွန်၅လုံးနဲ့ရေခဲတက်တာနှလုံးအသုံးပြုတဲ့အတွက်အပူလွန်ခဲ့ပြီးမီလောင်ရတာဖြစ်တယ်လို့မကွေးမြို့မှရေစကန်မှုဒူရဲမှုဆိုင်ကပြောပါရယ်။လက်ရှိမှာတည်ဆုံသူတွေကိုလည်းကြံရစ်သူမိသားစုတွေစီရောက်အောင်စီစစ်ရှာဖွေနေရလို့သိရပါရယ်ရှင်။သတင်းတွေကိုဒီမှာပဲရန်နာပါမယ်။ဒီကနေ့နေ့လယ်၁၂နာရီခွဲမှာလည်းသတင်းစီစဉ်သစ်တွေကိုတင်ဆက်ပေးမှဖြစ်တဲ့အတွက်ဆောင်းမြန်တည်ရှိနေပါမယ်။ပိတ်သက်များအားလုံးပဲရှင်လန်းချမ်းမြေကြပါသေးရှင်။